ဂလာပါပထမအချက်ကတော့မိုးမြက်လေးလုံးကိုပေါင်းပြီးတော့ကြက်ဥ6လုံးကိုရောမွေပြီးကြက်ဥ10လုံးကိုရောမွေပြီးကြက်ဥကိုထပ်ထည့်ကကြက်ဥကိုထပ်ထည့်ကထပ်ထည့်ကကြက်တော်နီကိုပြီးပြတ်တာချက်တော်ဖြူစပွဲတင်စုံတစ်စုံကကိုပြီးပြတ်ပြီးတကြားစပွဲတင်စုံတစ်စုံကကိုပြီးပြတ်ကချက်တော်ဖြူစီချက်စပွဲတင်စုံတစ်စုံစာပြီးပြတ်ထားပါချက်တော်နီချက်တော်ဖြူတစ်လုံးနဲ့ခရမ်းကျင်ဒီငပိစပွဲတင်စုံတစ်စုံတို့ကိုရောပြီးမြကိုအပြည့်ရောပြီးတောက်ပြီးနောက်စားတော့လိုက်ပါအမြင့်ဆုံးမျိုးစိန်ကိုတီဆောက်ရန်တဲ့အဖွဲတင်အတုအသင့်ပြင်ထားပါဆောက်လို့ရေးလို့ကွယ်များရာရှိရန်မိကုန်းများကိုမှန်ကန်စွာဖြည့်ဆို့ပါအထက်များကိုတန်းနိုင်သမျှများတီဆောက်ရန်အကွက်များချပါအမြင့်ဆုံးမျိုးစိန်ကိုတီဆောက်ရန်တဲ့အဖွဲတင်အတုအသင့်ပြင်ထားပါေတာတို့ဒါဆိုအမြင့်ဆုံးအာကာသအမြင့်ပေကိုသွားကြဆိုတာပေမဲ့အဲ့ဒါကကောင်းကင်ဘုံကတောင်းဆိုချက်ထုတ်ဝေမှုမှာအရန်မြင့်နေတယ်ဒီပါတာစကားဖြစ်ပြီးအိန္ဒိယနိုင်ငံအနောက်တောင်ပိုင်းပြည်နယ်တွင်အများစုပြောဆိုကြပြီးနိချစ်ပြည်နယ်အားလုံးတွင်လူနည်းစုကပြောဆိုကြသည်၎င်းတွင်မိခင်ပါတာစကား44တန်ရှိပြီးတွင်စပီကာ15တန်အထွဲဒုတိယသို့မဟုတ်တတိယဘာသာစကားဖြစ်သည်ဤတရားဝင်သင်စီမံခန့်ခွဲရေးဘာသာစကားဖြစ်သည်၎င်းအိန္ဒိယတွင်စီစဉ်ထားသည့်အဆင့်အတန်းလက်ရှိပြီးနိုင်ငံ၏သတ်မှတ်ထားသောကံတဝင်ဘာသာစကားများထည့်သွင်းထားသည်6ခုနှစ်ကန္နာဒါဒီတောင်အိန္ဒိယအလယ်ပိုင်းအိန္ဒိယနှင့်ပုံနှင့်မြင့်ရှိရင်းဆက်များနှင့်အင်ပါယာများစွာနန်းသွင်းဘာသာစကားဖြစ်ပြီးကဒန်ဘာမင်းဆက်အနောက်ကင်းကမင်းဆက်နိုလန်ဘာမင်းဆက်ချလူပီမင်းဆက်ရှိအနောက်ချတီအင်ပါယာမင်းဆက်နှင့်အင်ပါယာကန္နာဒါဘာသာစကားသည်900စုကဒန်ဘာအခရာမှာစစ်ကဲပြောင်းလဲလာသောကန္နာဒါအခရာကိုအသုံးပြု၍ရေးသားထားသည်ကန္နာဒါသည်1100ခွဲတန်းရှိအချမ်းပြီးအဖြစ်သက်တည်အထောက်အထားရှိပြီး900စုအင်ပါယာအတွင်းစာပေဟောင်းကန္နာဒါသည်ထုံးထားခဲ့သည်စိတ်ကန္နာဒါတွင်တစ်ပေါင်း1100ဝန်းကျင်ကမပြိုကွဲနိုင်သောစာပေသမိုင်းရှိသည်စာပေသည်မိသည့်ဘာသာစကားအတွက်အများဆုံးဖြစ်ပြီးအိန္ဒိယဘာသာစကားအတွက်ဒုတိယအမြင့်ဆုံးဖြစ်သော14 15 16 တခုဖြစ်ပြီး19 2011ခုနှစ်ဇူလိုင်လတွင်ဘာသာစကားနှင့်ဆက်စပ်သောသုတေသနပြုမှုများကိုလွယ်ကူချုံးဝေစေရန်ရှိတိစိတ်တပိုင်းအဖြစ်ကံတဝင်ကန္နာဒါလေးလာရေးစံတာကိုတီထောင်ခဲ့ပါသည်ဆင့်ရှိအမြင့်ဆုံးကိုရောက်တော့မယ်ကောင်းကင်ကိုမြင့်လိုက်တာအမြင့်မြင့်တဲ့နာမည်ကြီးတောင်းဆိုချက်ထုတ်ဝေထို့ကြောင့်ကျွန်ုပ်တို့ဒီစက္ကန့်40အတွင်းပြီးဆုံးရန်ရှိပါသည်အာကာသယာဉ်နဲ့တောင်တွေစကြတုံများလာတင်တိုက်တွေအလင်းရောင်နဲ့ဖောက်လုပ်ထားတဲ့လမ်းတွေနားနဲ့တန်တားတွေအတွဲနံပါတ်3များတစ်ကုတ်ကိုခြံထားပြီးစခရာတိုစကီယာဒါကမဟုတ်အာကာသရဲ့အစိုးကိုရောက်သွားမယ်အရင်တုန်းကအတွေ့တွေကိုကြည့်နေတယ်နောက်ဆုံး30စက္ကန့်ရှိခုနှစ်ဒီထရောက်တခုပထမအချက်ကတော့မုံမြက်လေးလုံးကိုရောနေပြီးကျက်ဥ6လုံးကိုရောငွေပြီးကျက်ဥ10လုံးကိုရောနေပြီးကျက်ဥကိုထပ်ထက်ကကျက်ဥကိုထပ်ထက်ကကျက်သွန်နီကိုဒီဖြတ်ပြီးကျက်သွန်ဖြူစပွဲတင်စုံတိစုံကကိုဒီဖြတ်ကတကြားစပွဲတင်စုံတစ်စုံစာစီထဲပါ
ခရမ်းကျင်သည့်အထိတ်စပွဲတင်စုံတစ်စုံစာရောမွေပြီးရင်ခရမ်းကျင်သည့်ကိုအခုခွာပြီးစားစပွဲတင်စုံတစ်စုံနဲ့ငရုတ်သည့်အတောင်တစ်စုံတို့ကိုစားဆဲထားပြီးစီထဲမှာ9မိနစ်လောက်ထားပြီးတွေကိုအပြစ်ထက်ကသောက်ပြီးရင်စားတော့လိုက်ပါနော်ကစားရန်နမင်းကြီးတောင်းဆိုမှုတွင်စင်မြင့်ကိုကျုံနှုတ်တို့ရရှိသည်အခုစေပေါ်တက်ဖို့အချိန်ရောက်ပြီအခုအချိန်ကစัจ java လာတောင်းဆိုဖို့အချိန်ရောက်ပြီနောက်တစ်ခါတွေ့မယ်နောက်မှတွေ့မယ်နောက်မှတွေ့မယ်နောက်မှတွေ့မယ်အလုံး